မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒေါအောင်ဆန်းစုကြည်ရဲ့ကော်မိုးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာမှာကျန်းဖို့ပါတီကနေအောင်မျိုးတန်းကအနိုင်ရရှိပြီးကြည်မနိုင်မှာတတိပုတ်ကလပြည်သူ့လွှတ်တော်အမတ်အဖြစ်ဇောတိကခင်လိုင်ကအနိုင်ရရှိပါတယ်။ရန်ကုန်လေဆိပ်မှာပြည်ပကိုတွားရောက်မဲ့အလုပ်သမားတွေအနေနဲ့အလုပ်သမားဝန်ကြီးဌာနရဲ့ခွင့်ပြုစည်းရင်းမှာနာမည်ပါဝင်မှသာပြည်ပကိုထွက်ခွင့်ပြုမဲ့စနစ်ကိုပြောင်းလဲလိုက်တဲ့အတွက်ပြည်ပထွက်ခွာမဲ့အလုပ်သမားအားလုံးလေဆိပ်ကနေလှည့်ပြန်ရပါတယ်။အမေရိကန်နဲ့စစ်ဖြင့်ရန်အသင့်ရှိနေရလို့အီရန်နိုင်ငံသားဝန်ကြီးကသတိပေးတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ကော်မိုးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာမှာကျန်းဖို့ပါတီကအောင်မျိုးတန်းကအနိုင်ရရှိသွားတယ်လို့ကြန့်ခိုင်ပါတီသတင်းမြေကပြောပါရယ်ဒေါအောင်ဆန်းစုကြည်အနိုင်ရရှိခဲ့တဲ့ကော်မိုးမြို့နယ်ရဲ့ပြည်သူ့လွှတ်တော်အမတ်နေရာအတွက်ကိုယ်စားလှယ်လောင်း6ဦးကရှင်ပြိုင်ခဲ့ရမှာကျန်းဖို့ပါတီကအောင်မျိုးတန်းကအနိုင်ရရှိသွားတာလည်းဖြစ်ပါတယ်။ဇန်နဝါရီလ17ရက်နေ့ရွေးကောက်ပွဲအပိုင်း2အဖြစ်ကော်မိုးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အမတ်နေရာတွင်ပြည်သူ့ပါတီကကြော်ကြော်ထွန်းရှမ်းနယ်တိုင်းရင်းသားများဒီမိုကရက်တစ်ပါတီကဇေယျထွန်းညီညွတ်သောတိုင်းရင်းသားလူမျိုးများဒီမိုကရေစီပါတီကမြင့်သိပြည်သူ့ရှေ့ဆောင်ပါတီကမြင့်အေမြန်မာနိုင်ငံတောင်သူလက်သမားဖွံ့ဖြိုးတိုးတက်ရေးပါတီကရဲနိုင်ကျန်းဖို့ပါတီကအောင်မျိုးတန်းတို့ကရှင်ပြိုင်ခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်တိုင်းကမြို့နယ်16ခုထဲမှာကျန်းဖို့ပါတီကမြို့နယ်15ခုမှာအနိုင်ရရှိခဲ့ပြီးကြည်မနိုင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နေရာမှာတတိပုတ်ကလပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဇောတိကခင်လိုင်ကအနိုင်ရရှိသွားတယ်လို့လည်းသိရပါတယ်။ဇန်နဝါရီလ17ရက်နေ့ရွေးကောက်ပွဲအပိုင်း1ကိုမြို့နယ်100မှာကျင်းပခဲ့ပြီးရန်ကုန်တိုင်းမှာဗဟန်းဗဘဲတန်းလသာကော်မူကွန်ကြံကိုဒဂုံမြို့သစ်မြောက်ပိုင်းဒေါ်ဘောပဇွန်တောင်လှိုင်ရွှေပြည်သာထန်းတပင်လှဲကိုတောင်းကလာပကိုကိုကျွန်းကြည်မြင့်နိုင်နဲ့အင်းစိန်တို့မှာပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ရှင်။ပဲခူးတိုင်းသတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။ပဲခူးတိုင်းကြောက်တကားမြို့နယ်ပဲနယ်ကုန်းမြို့မှာစစ်တပ်စစ်ကြောင်းကိုတိုက်ခတ်ရမှာဗိုလ်မှူးတဦးအပါအဝင်20ဦးဟာတည်သွားပြီးလက်နက်ခရမ်းတွေကိုတင်ဆက်ရရှိခဲ့လို့ပြည်သူ့ကာကွယ်တပ်မတော်အမှတ်2စစ်စင်ရေးနယ်မြေကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ဇန်နဝါရီလ12ရက်နေ့ကပဲခူးတိုင်းကြောက်တကားမြို့နယ်ပဲနယ်ကုန်းမြို့ရန်ကုန်မန္တလေးလမ်းဟောင်းဒီချိန်ခါကုန်းကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခတ်ခဲ့ရမှာအကြမ်းဖက်စစ်တပ်ဘက်ကစစ်ကြောင်းမှုဗိုလ်မှူးအဆင့်ရှိသူတို့အပါအဝင်20ဦးဟာတည်သွားတာဖြစ်ပြီးအများပြားဟာလည်းထိခိုက်ဒဏ်ရာရှိကကစင်ကလေးအားနဲ့စစ်ကြောင်းပြက်စုတ်ခွာထွက်ပြေးသွားခဲ့တယ်လို့စစ်တပ်ရဲ့လက်နက်ခရမ်းတွေနဲ့တခြားစစ်သုံးပစ္စည်းအများပြားကိုလည်းတင်ဆက်ရရှိခဲ့ပါတယ်။အဲဒီတိုက်ပွဲအတွင်းမှာရဲဘော်2ဦးဟာမြင့်မြတ်စွာကြာဆုံးခဲ့ရပြီး3ဦးမှာအနည်းငယ်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့အမှတ်2စစ်စင်ရေးနယ်မြေပြည်သူ့ကာကွယ်တပ်မတော်တာဝန်ရှိသူတို့ကပြပြပါတယ်။ပဲခူးတိုင်းစစ်တနာအတွင်းစစ်ရေးအခြေအနေတွေဆက်လက်ဆောင်ရွက်နေပြီးတိုက်ပွဲအနီးဝန်းကျင်ကပြည်သူတွေခီးသွားပြည်သူတွေလမ်းပိုင်းအုံပြုသွားလာနေတဲ့ပြည်သူတွေအနေနဲ့ဘေးကင်းလုံခြုံရေးသတိပြုသွားလာကြဖို့အတွက်သတိပေးထားပါတယ်။စစ်စင်ရေးကိုပြည်သူ့ကာကွယ်တပ်မတော်အမှတ်2စစ်စင်ရေးနယ်မြေပဲခူးတိုင်းစစ်တနာဗျူဟာ25ကုတ်ကဲမှုအောက်ကအမှတ်303တရင်အထူးကွန်မန်ဒိုတရင် P29914 ဗျူဟာ26ကုတ်ကဲမှုအောက်ကအမှတ်303တရင် Fire Dragon တော်ဝင်တောင်းတရင် P29913 တို့ပါဝင်ခဲ့လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့ရန်ကုန်လေဆိပ်မှာပြည်ပကိုတွားရောက်မဲ့အလုပ်သမားတွေအားလုံးအနေနဲ့အလုပ်သမားဝန်ကြီးဌာနရဲ့ခွင့်ပြုစည်းရင်းမှာနာမည်ပါမှသာပြည်ပကိုထွက်ခွင့်ပြုမဲ့စနစ်ကိုပြောင်းလဲလိုက်တာကြောင့်ပြည်ပကိုထွက်ခွာမဲ့အလုပ်သမားအားလုံးလေဆိပ်ကနေလှည့်ပြန်ရတယ်လို့မနေ့ကလေဆိပ်ကနေလှည့်ပြန်ခဲ့ရတဲ့အလုပ်သမားတွေကပြပြပါရယ်ဇန်နဝါရီလ17ရက်နေ့ညပိုင်းကနေစတင်ပြီးအလုပ်သမားဝန်ကြီးဌာနကပြည်ပကိုတွားရောက်မဲ့အလုပ်သမားတွေနဲ့ပတ်သက်ကစီးမြင့်တဲ့စနစ်တစ်ကိုထုတ်ပြန်လိုက်ပြီးအဲ့ဒီစနစ်တစ်မှာ OWIC လို့ခေါ်တဲ့ပြည်ပအလုပ်အလုပ်သမားတက်သေးကံကတ်ကိုင်ဆောင်ထားတဲ့ပြည်ပကိုတွားရောက်မဲ့အလုပ်သမားတွေအနေနဲ့အလုပ်သမားဝန်ကြီးဌာနစီကနေပြည်ပထွက်ခွာခွင့်လျှောက်ထားရမှာလည်းဖြစ်ပါတယ်။လျှောက်ထားရမှာလည်း
ဗီဇာနိုင်ငံကူးလက်မှတ်မိတ်တို့ OWIC ကမိတ်တို့လေရင်လက်မှတ်မိတ်တို့တွေကိုတင်ပြလျှောက်ထားရမှာဖြစ်တယ်လို့လည်းသိရပါတယ်။အဲလိုလျှောက်ထားပြီးရဲ့နောက်မှာအလို့သမားဝန်ကြီးဌာနကပြည်ပထွက်ခွာခွင့်ပြုကြောင်းနာမည်စင်းကိုထုတ်ပြန်ကြေညာမှာဖြစ်ပြီးအဲလိုကြေညာထားတဲ့နာမည်စင်းမှာပါဝင်မှသာပြည်ပကိုထွက်ခွာခွင့်ရရှိမှာဖြစ်တယ်လို့လည်းသိရပါတယ်။ပြည်ပထွက်ခွာရမှာလဲခွင့်ပြုတဲ့နေ့မှသာမဖြစ်မနေထွက်ခွာရမှာဖြစ်ပြီးခွင့်ပြုတဲ့နေ့မှာထွက်ခွာနိုင်ခြင်းမရှိရင်ထွက်ခွာခွင့်ပြန်လည်လျှောက်ထားရမယ်လို့လည်းသိရပါတယ်။မနေ့ကတော့ရန်ကုန်လေဆိပ်မှာပြည်ပကိုအလောက်ကန်နဲ့ထွက်ခွာမဲ့သူတွေအားလုံးကိုစနစ်သစ်စတင်တယ်လို့ဆိုပြီးလေယာဉ်ပေါ်တက်ခွင့်မပေးဘဲအားလုံးကိုပြန်လည်နှင်လွတ်ခဲ့လို့လည်းသိရပါတယ်။ပြည်ပကိုထွက်ခွာမဲ့မြန်မာလူသမားတွေဟာလေလက်မှတ်တွေဆုံးရှုံးရတဲ့အပြင်ချိတ်ဆက်ထားတဲ့အလောက်ကန်တွေပါဆုံးရှုံးမဲ့အခြေအနေမှာရင်ဆိုင်နေရတယ်လို့လည်းသိရပါတယ်။ဒါအပြင်ခွင့်နဲ့ပြန်လာတဲ့အလုပ်သမားတွေလည်းပြန်ထွက်ဖို့ဒုက္ခရောက်ကုန်ကြတယ်လို့စင်ကာပူမှာအလုပ်လုပ်ကိုင်ရင်းနဲ့အလဲပြန်လာသူမြန်မာအင်ဂျင်နီယာတဦးကရှင်းပြပါတယ်။အဲ့ဒီစနစ်တဲ့ပတ်သက်ကအလုပ်သမားတွေကနေပြည်တော်ကအလုပ်သမားဝန်ကြီးဌာနစီကိုဆက်သွယ်ကခွင့်ပြုငွေချပေးမဲ့အချိန်ကာလဘလောက်ကြာနိုင်တာကိုဆက်သွယ်မေးမြန်းပေးမယ်လဲတစုံတရာပြန်လဲဖြေဆိုခြင်းမပြုပဲဝန်ကြီးဌာနကပြည်ပအလုပ်သမားတွေကိုအစည်းအဝေးထိုင်ခွင့်ပြုပေးမယ်လို့လည်းပြောဆိုကြောင်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့အကြမ်းဖက်စစ်တပ်က TNLA ကနေတရုတ်အားကိုးနဲ့ပြန်လည်ရရှိထားတဲ့မိုးကုတ်မြို့နယ်နဲ့မိုးမိတ်မြို့နယ်အဆက်မှာ3ရက်ဆက်တိုက်ပွဲတွေပြင်းထန်နေပြီးစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့ပစ်ကူပေးနေတယ်လို့တော်လိုင်းသတင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ဇန်နဝါရီလ10ရက်နေ့ကနေဇန်နဝါရီလ12ရက်နေ့အထိမိုးကုတ်မြို့နယ်နဲ့မိုးမိတ်မြို့နယ်အဆက်မှာရှိတဲ့ထုံးပေါ်ရွာဝေလက်ရွာကုန်းမကန်းရွာတို့ရဲ့တောင်ကျောတလျှောက်စစ်တပ်နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်ခဲ့တာဖြစ်ပြီးမိုးကုတ်မြို့မှာတပ်ဆွဲထားတဲ့စစ်တပ်ကလက်နက်ကြီးတွေနဲ့2ရက်ဆက်တိုက်ပစ်ခတ်တိုက်ခိုက်ကပစ်ကူပေးခဲ့လို့လည်းသိရပါတယ်။ဒီလိုတိုက်ပွဲဖြစ်ပွားရာနေရာဟာမိုးကုတ်မြို့နယ်မိုးမိတ်မြို့နယ်အောင်မကြီးရွာကိုဆက်သွယ်ထားတဲ့တောင်တက်တောင်စင်လမ်းပိုင်းနေရာမှာဖြစ်နေရလို့လည်းသိရပါတယ်။2025ခုနှစ်အောက်တိုဘာလ29ရက်နေ့နဲ့အောက်တိုဘာလ28ရက်နေ့တို့မှာလည်းတရုတ်နိုင်ငံရဲ့အထူးကိုယ်စားလှယ်မစ္စတာတိန်ရှုကျင်းရဲ့ဂျားဝင်စစ်ဆက်ဝန်ဆက်ဖက်မှုနဲ့တရုတ်နိုင်ငံကုမင်းမြို့မှာ TNLA နဲ့အကြမ်းဖက်စစ်တပ်တို့အကြားအပြစ်ခတ်ရက်စဲဖို့အတွက်မိုးကုတ်နဲ့မိုးမိတ်မြို့တို့ကိုပြန်လည်ပေးအပ်ဖို့သဘောတူညီခဲ့ကြတာဖြစ်ပြီးနိုဝင်ဘာလ29ရက်နေ့မှာအကြမ်းဖက်စစ်တပ်ကမိုးကုတ်နဲ့မိုးမိတ်မြို့နယ်ဒေသတို့ကိုဝင်ရောက်လာခဲ့တာလည်းဖြစ်ပါတယ်။ TNLA ကစစ်တပ်စီကိုပြန်လည်လွှဲပြောင်းပေးလိုက်တဲ့မိုးကုတ်မိုးမိတ်ဒေသပြန်လည်ထိန်းချုပ်နိုင်ရေးအတွက်အမျိုးသားညီညွတ်ရေးဆိုရ NUG က PDF နဲ့ပကဖတပ်ရင်းတွေကိုစုစည်းကစစ်စင်ရေးစစ်ဦးစီးအဖွဲ့ကိုဖွဲ့စည်းပြီးအခုလိုတိုက်ပွဲဝင်နေတာဖြစ်တယ်လို့လည်း NUG ကတရားဝင်သတင်းထုတ်ပြန်ထားပါတယ်။2025ခုနှစ်ဒီဇင်ဘာလ9ရက်နေ့ကနေဒီဇင်ဘာလ24ရက်နေ့ကာလအတွင်းမိုးကုတ်မြို့နယ်မှာအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်နဲ့အကြမ်းဖက်စကမစစ်တပ်တို့အကြားတိုက်ပွဲကြီး6ကြိမ်နဲ့ထိတွေ့တိုက်ပွဲငယ်6ကြိမ်ဖြစ်ပွားခဲ့ပြီးစစ်သား18ဦးဟာသေဆုံးခဲ့က3ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့သလိုစစ်တပ်ခြေကုပ်ယူထားတဲ့ကျေးရွာတရွာနဲ့စုံမိုးကုန်းတစ်ခုကိုလည်းထပ်မံသိမ်းပိုက်ရရှိခဲ့ပါတယ်ရှင်။မကွေးရတဲ့တဘောကိုကြည့်အောင်ပါမကွေးတိုင်းကံမမြို့နယ်ပြည်ကံမလမ်းပိုင်းမှာမြို့နယ်အုပ်ချုပ်ရေးမှူးဇော်မင်းနိုင်လိုက်ပါလာတဲ့ရင်တန်းကိုပြစ်ခတ်တိုက်ခိုက်ရမှာဇော်မင်းနိုင်အပါအဝင်2ဦးဟာသေဆုံးခဲ့လို့ကံမမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ဇန်နဝါရီလ17ရက်နေ့နေ့လယ်12:15မိနစ်လောက်ကကံမမြို့နယ်ပြည်ကံမလမ်းပိုင်းမှာအထွေထွေအုပ်ချုပ်ရေးမှူးဇော်မင်းနိုင်လိုက်ပါလာတဲ့ကားနဲ့ဂျမ်ပါတက်ဆင်ထားတဲ့ဒဘယ်ကပ်ကားတစ်စီးဟာအကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲပြုလုပ်နေတဲ့မဲယုံတွေကိုလိုက်လံစစ်ဆေးဖို့လာရောက်စဉ်တွင်ပြောင်ကျကျေးရွာနဲ့ပယ်ကျကျေးရွာအကြားမှာကံမမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကစောင့်ကြိုတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုဖြစ်စဉ်မှာအထွေထွေအုပ်ချုပ်ရေးမှူးဇော်မင်းနိုင်နဲ့သူ့ရဲ့တပည့်ဖြစ်သူရင်မောင်းတန့်စင်အောင်အပါအဝင်အကြမ်းဖက်စစ်သား2ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဒဏ်ရာရရှိခဲ့တဲ့အုပ်ချုပ်ရေးမှူးဇော်မင်းနိုင်နဲ့သူ့ရဲ့တပည့်ဖြစ်သူရင်မောင်းတန့်စင်အောင်ကိုစစ်ဆေးရုံကိုပို့ဆောင်နိုင်ခဲ့ပေမဲ့လည်းအဲ့ဒီနေ့မွန်းလွဲမိနစ်30အချိန်မှာဇော်မင်းနိုင်နဲ့တန့်စင်အောင်တို့2ဦးဟာသေဆုံးခဲ့ရသလိုကြန့်ရှိနေတဲ့ထိခိုက်ဒဏ်ရာရှိခဲ့တဲ့အကြမ်းဖက်စစ်သားတွေရဲ့အခြေအနေကိုလည်းဆက်လက်စုံစမ်းနေစေဖြစ်တယ်လို့ကမ္မမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။
ဒီတစ်ခါမှာတော့မွန်ပြည်နယ်ရေးမြို့နယ်နဲ့မူးတုံမြို့နယ်အတွင်းကစစ်တပ်စခန်း9ခုကိုစစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲကိုလက်မခံကြောင်းပြသတဲ့အနေနဲ့ drone shot တိုက်ဒုံးတွေနဲ့တိုက်ခိုက်ခဲ့ရမှာစစ်ရာရှိတဦးအပါအဝင်စစ်သား၄ဦးဟာတေသွားခဲ့တယ်လို့ NMSPAD RMA ပြောရေးဆိုခွင့်ရှိသူနိုင်ကောင်းစကားကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဇန်နဝါရီလ17ရက်နေ့မနက်4:00နာရီအချိန်ကရေးမြို့နယ်အစင်ကျေးရွာထိပ်ကစစ်တပ်ကိစ္စကန်ကိုရမညမွန်တက်တော် RMA ရဲဘော်တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်သား3ဦးဟာတေသွားတာဖြစ်ပြီးတဦးဟာအပြင်းထန်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။အလားတူမနေ့8:00နာရီလောက်မှာလဲရေးမြို့ပေါ်မှာရှိတဲ့စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခ16ကို100မမရှော့တိုက်တုံး3လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့သလိုရေးမြို့နယ်ကလောကျေးရွာအနီးအမတာ316အမြောက်တပ်ကိုလည်း100မမရှော့တိုက်တုံး2လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်တပ်ဝင်းအနီးတစ်ဝိုက်အတွင်းကိုကြားရောက်ပောက်ကွဲသွားခဲ့ပြီးစစ်သားတွေထိခိုက်သေဆုံးမှုရှိနိုင်ဖို့အတွက်စုံစမ်းနေဆဲဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ဇန်နဝါရီလ17ရက်နေ့မနေ့8:00နာရီဝန်းကျင်လောက်ကလည်းမူးတုံမြို့နယ်ကမာဝက်မြို့အခြေဆိုင်ခမရ209တပ်ရင်းကိုရမညမွန်တပ်တော် RMA drone တပ်ဖွဲ့ကdrone ပုံဒီနှလုံးကိုကျဲချတိုက်ခိုက်ခဲ့ရမှာစစ်တပ်အရာရှိတဦးဟာတေဆုံးခဲ့လို့လည်းသိရှိရပါတယ်။ဇန်နဝါရီလ10ရက်နေ့နေ့လယ်ပိုင်းမှာလဲမူးတုံမြို့နယ်ကမာဝက်မြို့ကမဲယုံတွေကိုအကြမ်းဖက်စစ်တပ်ကတာဝန်ရှိသူတွေကကြည့်ရှုစစ်ဆေးနေစဉ်တွင်ရမညမွန်တပ်တော် RMA drone တပ်ဖွဲ့ကdrone နဲ့ဘုံဒီတလုံးကိုကျဲချတိုက်ခိုက်ခဲ့ရမှာစစ်တပ်ဘက်က3ဦးဒဏ်ရာရှိပြီးတော်လင်းတပ်ဖွဲ့ဝင်တွေဘက်ကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လည်း NMFCAD RMA ပြောရေးဆိုခွင့်ရှိသူနိုင်ကောင်းစကားကပြောပါရရှင်။စကိုင်းတိုင်းတပုတ်ကိုကြည့်အောင်ပါစကိုင်းတိုင်းရေဦးမြို့နယ်ကျေးရွာ3ခုကတိုက်နယ်စေယုံစာတင်ကျောင်းနဲ့ဖုန်ကြီးကျောင်းတို့ကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခတ်ခဲ့တာကြောင့်ပြည်သူတအုပ်ဟာဒဏ်ရာရှိပြီးအဆောက်အုံတွေထိခိုက်ပျက်စီးခဲ့ရလို့ရေဦးမြို့နယ်အနောက်ချမ်းစုံသတင်းဆက်သွယ်ရေးတာဝန်ခံကိုထူးခန့်စောအမေသားကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ဇန်နဝါရီလ10ရက်နဲ့17ရက်နေ့တို့ကရေဦးမြို့နယ်အတွင်း၄ရွာစာတင်ကျောင်းအုံတပေါင်းရွာစာတင်ကျောင်းကွမ်းအောင်ရွာတိုက်နယ်စေယုံနဲ့ဖုန်ကြီးကျောင်းတို့ကိုအကြမ်းဖက်စစ်တပ်က Jet Fighter 3စီးနဲ့9ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးဆက်လက်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာပြည်သူတအုပ်ဟာထိခိုက်ဒဏ်ရာရှိခဲ့ပြီးစာတင်ကျောင်းဆောင်နဲ့ဖုန်ကြီးကျောင်းဆောင်တွေထိခိုက်ပျက်စီးခဲ့တယ်လို့လည်းကိုထူးခန့်စောအမေသားကပြောပါတယ်။ဒါအပြင်ရေဦးမြို့ပေါ်ကအကြမ်းဖက်စစ်တပ်ကလည်းကျေးရွာတွေကိုလက်နက်ကြီးတွေနဲ့ရွယ်ချက်ရှိရှိပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ကျေးရွာမှာနေထိုင်တဲ့ပြည်သူတွေဟာလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရလို့လည်းသိရပါတယ်။အလားတူမကွေးတိုင်းပေါက်မြိုင်မြို့နယ်အစပ်တရဲကန်ကျေးရွာစာတင်ကျောင်းအနီးတစ်ဝိုက်ကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ပေါက်မြို့နယ်ကာကွယ်ရေးတပ်ဖွဲ့ကကိုလာရောင်ကပြပါရယ်။ဇန်နဝါရီလ12ရက်နေ့မနက်ပိုင်းကတရဝူလေတပ်ကနေတက်လာတဲ့ Jet Fighter တစ်စီးဟာပေါက်မြိုင်မြို့နယ်အစပ်တရက်ကန်ကျေးရွာစာတင်ကျောင်းအနီးတစ်ဝိုက်ကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲချပါခြင်းမရှိဘဲလေကြောင်းတိုက်ခိုက်မှု2ကြိမ်လွတ်ဆောင်ခဲ့လို့လဲကိုလာရောင်ကပြပါရရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်နိုင်ငံအတွင်းဖြစ်ပွားနေတဲ့ဆန္ဒပြပွဲတွေကိုနှိမ်နင်းမှုအပေါ်ကိုစစ်ရေးအရကြားဝင်မယ်လို့ချင်းချောက်ပြောဆိုခဲ့ပြီးတဲ့နောက်မှာအီရန်နိုင်ငံသားရဲ့ဝန်ကြီးအာရချီက၎င်းတို့နိုင်ငံအနေနဲ့ဘယ်လိုရွေးချယ်မှုမျိုးကိုမဆိုရင်ဆိုင်ရန်အသင့်ရှိနေရလို့အယ်ဂျာဇီးရာသတင်းဌာနနဲ့အင်တာဗျူးမှာတုံ့ပြန်ပြောကြားလိုက်ပါတယ်။အီရန်နိုင်ငံသားရဲ့ဝန်ကြီးက၎င်းတို့နိုင်ငံမှာယမန်နှစ်ကဖြစ်ပွားခဲ့တဲ့12ရက်ကြာစစ်ပွဲထက်စာရင်အခုတခါစစ်ရေးရပုံမကျဲပြန့်စွာအသင့်ပြင်ဆင်ထားကြောင်းနဲ့အမေရိကန်ကစစ်ရေးနီးလန်းကိုစမ်းသပ်လို့ရင်အသင့်ရှိနေရလို့လည်းပြောကြားလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်အစိုးရကဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နင်းနေတယ်လို့ဆိုကစစ်ရေးအရအရေးယူမဲ့ပြင်းထန်တဲ့နီလန်းတွေကိုစဉ်းစားနေရလို့တင်းဝင်နေကပြောကြားခဲ့ပါတယ်။ဒါအပြင်နျူကလ িয়ার အစီအစဉ်တွေ
ဆွေးနွေးရန်စီစဉ်နေပေမဲ့လည်းအဲ့ဒီဆွေးနွေးပွဲမတိုင်မီမှာပင်စစ်ရေးရအရေးယူရပွဲရှိနေရလို့လည်းဆိုထားပါတယ်။အီရန်ဘက်ကစစ်ဖြစ်ရန်အသင့်လို့ဆိုပေမဲ့လည်းအမေရိကန်အနေနဲ့လိမ္မာပါနတ်တဲ့ရွေးချယ်မှုဖြစ်တဲ့ဆွေးနွေးညှိနှိုင်းရေးလမ်းစဉ်ကိုရွေးချယ်လိမ့်မယ်လို့မျှော်လင့်ကြောင်းပြောကြားခဲ့ပါတယ်။ချင်းချောက်မှုတွေနဲ့အမိန်ပေးစေခိုင်းမှုတွေမပါဝင်ရင်နျူကလ িয়ার ဆွေးနွေးပွဲမှာထိုင်ရန်အသင့်ရှိကြောင်းကိုလည်းပြောဆိုထားပါတယ်။အီရန်နိုင်ငံတွင်းမှာဖြစ်ပွားနေတဲ့ဆန္ဒပြပွဲတွေအတွင်းမှာလုံခြုံရေးတပ်ဖွဲ့ဝင်100ကျော်ဟာတေဆုံးခဲ့ကြောင်းအစိုးရမီဒီယာတွေကဖော်ပြထားပြီးအတိုက်ခံတွေဘက်ကတော့ဆန္ဒပြသူယာနဲ့ချီတေဆုံးခဲ့လို့လည်းဆိုထားပါတယ်။အီရန်အစိုးရကမငြိမ်မသက်မှုတွေဟာအမေရိကန်နဲ့အစ္စရေးတို့ရဲ့သွေးထိုးလှုံ့ဆော်မှုကြောင့်လို့ဆွဆွဲထားပါတယ်။အီရန်နိုင်ငံမှာပြီးခဲ့တဲ့ကြာသပတေးနေ့တကယ်ကအင်တာနက်လိုင်းတွေကိုဖျက်တောက်ထားတာဟာ96နိုင်ကျော်ရှိသွားပြီဖြစ်ပြီးလုံခြုံရေးအခြေအနေပေါ်မူတည်ကပြန်လည်ဖွင့်လှစ်ပေးမယ်လို့လည်းဝန်ကြီးကပြောထားပါတယ်။အင်ဖြူတော်ပြောရေးဆိုခွင့်ရှိသူကတော့အီရန်ဟာအများပြည်သူကိုထုတ်ဖော်ပြောဆိုနေတဲ့သတင်းစကားနဲ့အမေရိကန်ကိုတီးတန့်ပေးပို့နေတဲ့သတင်းစကားတွေမှာအလွန်ကွာခြားနေတယ်လို့လည်းဆိုထားပါတယ်။အင်ဖြူတော်အနေနဲ့စစ်ရေးရတိုက်ခိုက်ရန်စဉ်းစားနေတယ်လို့တစ်ဖက်မှာလည်းအီရန်ရဲ့စစ်ရေးဆိုင်ရာဆွေးနွေးမှုကန့်လန့်ချက်ကိုလည်းချိန်ဆနေရလို့ Wall Street Journal ကဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတော့အိန္ဒိယဝန်ကြီးချုပ်မိုဒီနဲ့ဂျာမနီအဓိပတိဖရိုင်ဒရစ်မာတို့ဟာဂူဂျာရတ်ပြည်နယ်မှာဒီနေ့တွေ့ဆုံခဲ့ကြပြီးတဲ့နောက်မှာနှစ်နိုင်ငံကြားမှာကာကွယ်ရေးလုံခြုံရေးနဲ့နည်းပညာကဏ္ဍတွေမှာပုံမနီးကပ်စွာပူးပေါင်းဆောင်ရွက်သွားမယ်လို့ကြေညာလိုက်ပါတယ်။ဂျာမနီအဓိပတိမတ်ကအိန္ဒိယနိုင်ငံအနေနဲ့ရုရှားစီကနေစစ်လက်နက်ပစ္စည်းတွေဝယ်ယူနေတဲ့ရိုးရာမိခိုမှုကနေရုံထွက်နိုင်ဖို့အတွက်ဂျာမနီကကူညီပေးချင်ကြောင်းပြောကြားခဲ့ပါတယ်။ဒါအပြင်အင်ဒိုပစိဖိတ်ဒေသလုံခြုံရေးအတွက်နှစ်နိုင်ငံလေတပ်နဲ့ရေတပ်တွေပူးပေါင်းစစ်ရေးလေ့ကျင့်မှုတွေလှုပ်ဆောင်နိုင်ဖို့ကိုလည်းဆန္ဒရှိနေပါတယ်။နှစ်နိုင်ငံကြားမှာလက်ရှိနေတဲ့အမေရိကန်ဒေါ်လာ90ဘီလီယံတန်ဖိုးရှိတဲ့ကုန်သွယ်မှုကိုပုံမတိုးမြင့်ဖို့အတွက်သဘောတူညီချက်အများအပြားကိုလည်းလက်မှတ်ရေးထိုးခဲ့ကြပါတယ်။အထူးသဖြင့်လျှက်ကူးပစ္စည်းနဲ့အရေးပါတဲ့တွင်းထွက်သယံဇာတတွေထောက်ပံ့မှုကွင်းဆက်ခိုင်မာစေဖို့ပူးပေါင်းဆောင်ရွက်လှုပ်ဆောင်သွားမှာလည်းဖြစ်ပါတယ်။ဂျာမနီကုမ္ပဏီကအိန္ဒိယရေတပ်တွေရေငုပ်သင်္ဘော6စင်းတိစောက်ပေးမယ်ကိစ္စကိုလည်းညှိနှိုင်းနေကြပါတယ်။ဒီသဘောတူညီချက်ဟာအိန္ဒိယရဲ့ဟောင်းနွမ်းနေတဲ့ရုရှားလိုရေငုပ်သင်္ဘောတွေနေရာမှာအစားထိုးဖို့လည်းဖြစ်နေပါတယ်။ဒါဟာအဓိပတိဖြစ်သူမာ့ခ်အနေနဲ့ပြီးခဲ့တဲ့မေလမှာယာရုလက်ခံပြီးနောက်ပိုင်းအာရှနိုင်ငံတစ်ခုကိုပထမဆုံးအကြိမ်ဖြစ်လာရောက်တဲ့ခီးစဉ်လည်းဖြစ်နေပါတယ်။ဝန်ကြီးချုပ်မိုဒီကလည်းအခုလိုအိန္ဒိယကိုပထမဆုံးဖြစ်ရွေးချယ်လာရောက်တဲ့အတွက်ဂုဏ်ယူကြောင်းကိုလည်းပြောကြားခဲ့ပါတယ်။အခုလိုတွေ့ဆုံမှုဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ကုန်သွယ်ရေးအခွန်တိုးမြင့်မှုတွေနဲ့တရုတ်ရဲ့စိန်ခေါ်မှုတွေကြားမှာကမ္ဘာနိုင်ငံရဲ့အခင်းကျင်းသစ်တွေနှစ်နိုင်ငံစလုံးကအားချင်းပူးပေါင်းဖို့အတွက်စ조사နေရလည်းဖြစ်ပါတယ်။ဂျာမနီအဓိပတိဟာအင်္ဂါနေ့မှာတော့အိန္ဒိယနိုင်ငံရဲ့နည်းပညာမြို့တော်ဖြစ်တဲ့ဘန်ဂလိုကိုဆက်လက်သွားရောက်မှာလည်းဖြစ်ပါတယ်။လက်ရှိမှာဂျာမနီမှာအိန္ဒိယနွယ်ဘာ3သိန်းဝန်းကျင်နေထိုင်နေပြီး IT နဲ့ဘဏ်လုပ်ငန်းကဏ္ဍတွေမှာအရေးပါတဲ့နေရာကနေပါဝင်နေကြတာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အီရန်နိုင်ငံအတွင်းမှာဖြစ်ပွားနေတဲ့ဆန္ဒပြပွဲတွေကိုအစိုးရဟာတေကျေပျက်စီးတဲ့အထိအကြမ်းဖက်နှိမ်နင်းနေတာကြောင့်ဥရောပပါလီမန်ကအီရန်တပ်တမန်တွေအားလုံးကိုပါလီမန်ဝင်းအတွင်းဝင်ရောက်ခွင့်အကန့်အသတ်မရှိပိတ်ပင်လိုက်ပါတယ်။ညှဉ်းပန်းနှိပ်စက်မှုဖိနှိပ်မှုနဲ့လူသတ်မှုတွေအပေါ်အခြေခံပြီးရပ်တည်နေတဲ့ဒီအစိုးရကိုကျမတို့ပါလီမန်အနေနဲ့တရားဝင်မှုရအောင်ကူညီပေးမှာမဟုတ်ဘူးလို့လည်းဥက္ကဋ္ဌဖြစ်သူမက်ဆိုလာကသူမရဲ့ X Twitter အကောင့်မှာရေးသားခဲ့ပါတယ်။ဒီပိတ်ပင်မှုဟာဘရက်ဆဲလ်စရာဘတ်နဲ့လူစင်ဘတ်မြို့တွေမှာရှိတဲ့ပါလီမန်ရုံးဝင်းတွေအားလုံးနဲ့သက်ဆိုင်နေရလည်းဖြစ်ပါတယ်။ဥရောပသမဂ္ဂအနေနဲ့လူ့အခွင့်အရေးချိုးဖောက်မှုတွေမှာပါဝင်ပတ်သက်နေတဲ့အီရန်ပုဂ္ဂိုလ်တွေနဲ့အဖွဲ့အစည်းတွေကိုပြစ်မှတ်ထားပြီးပုံမပြင်းထန်တဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကိုလှုပ်ဆောင်ဖို့လည်းပြင်ဆင်နေပါတယ်။အီရန်တော်လှန်ရေးအဆောင်တပ်ဖွဲ့ IRGC ကိုအကြမ်းဖက်အဖွဲ့အစည်းဖြစ်သတ်မှတ်ဖို့အတွက်ဂျာမနီ၊ပြင်သစ်နဲ့နယ်သာလန်တို့ကထောက်ခံထားကြပါတယ်။အမေရိကန်နဲ့ကနေဒါတို့ကတော့ IRGC ကိုအကြမ်းဖက်အဖွဲ့အဖြစ်အရင်ကတည်းကသတ်မှတ်ထားပြီးလည်းဖြစ်ပါတယ်။အီရန်ငွေကြေးတန်ဖိုးကျဆင်းမှုကြောင့်
ဒီဇင်ဘာလ28ရက်နေ့ကနေစတင်ခဲ့တဲ့ဆန္ဒပြပွဲတွေအတွင်းနှစ်ပတ်အတွင်းမှာတင်လူပေါင်း900ကျော်ဟာတည်ဆုံခဲ့ရပြီး1600ကျော်ဟာဖမ်းဆီးခံထားရတယ်လို့လည်းလူခွင့်ရေးအဖွဲ့တွေကခန့်မှန်းထားပါတယ်။တည်ဆုံသူတွေထဲမှာဆန္ဒပြသူ496ဦးနဲ့လုံခြုံရေးတပ်ဖွဲ့ဝင်48ဦးပါဝင်နေပါတယ်။အီရန်နိုင်ငံသားရေးဝန်ကြီးဟာဥရောပတန်ယုံအကြီးအကဲတွေကိုခေါ်ယူတွေ့ဆုံခဲ့ပေမဲ့လည်းဥရောပတန်မတ်တွေကတော့အီရန်အစိုးရရဲ့အကြမ်းဖက်နှိမ်နင်းမှုတွေပေါ်သူတို့ရဲ့စိုးရိမ်ပူပန်မှုတွေကိုသာပြန်လည်ပြောကြားခဲ့ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ။